အားလုံးပဲမင်္ဂလာညချမ်းလေးပါ။အောင်တဝါနာတိုင်းမြတ်ချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါရခင်ဗျာ။ကျွန်တော်ဒီကနေ့ညမှာတော့ခွေးဆက်ခင်းတဲ့မိန်းမဆိုတဲ့ဇလန်းကောင်းလေးရဲ့စသိမ်းမိုင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါရခင်ဗျာ။နားဆင်ခံစားပေးချပါအောင်ခင်ဗျာ။ထို့အပြင်ဒီလိုအကြောင်းပေါက်ကြားသွားသဖြင့်သူ့ဆရာဦးစိန်လင်းတိတ်ခါကြအရှက်ရမီကိုလည်းသူတိတ်ဂယုမဆိုင်ချင်တော့သူစောရင်ဒီတခုထဲသောအရာမှာလီယိုဤဘွားကလေးပင်လူမကြီးအောင်တောင်းသည်လီယိုလေးကိုကောင်းမွန်သောဘွားလေးတခုရရှိသွားစေချင်တယ်အေးချမ်းသောဘွားကျမ်းမာသောဘွားအပူပင်နှောက်ရကင်းသောဘွားလေးတခုဒါပေမဲ့လည်းထိုးရသည်မလဲကူချောင်းကိုမူသူတည်ပြီးသားပင်ဒီလောကကြီးထဲရှိလူများသည်တာရတလိမ့်ဆံများထက်ကြောက်မွက်ဖွယ်ကောင်းလာပါတယ်အရက်ဆက်ဆုံးသောကြားတကောင်သည်ပလင်သူစားလိုသောသရဝါကိုသာတက်ဖြတ်စားတော့မည်ဖြစ်ပြီးမလိုအပ်လျင်အခြားသောတက်ရှိများကိုမူလက်ဖျားနိုင်မည်ထိလိုက်မည်မဟုတ်ဒါပေမဲ့လည်းအသိဉာဏ်ရှင်ချင်းမှုမြင်မလှပါれဆိုတဲ့လူသားများမှမူကားမိမိတို့၏လောဘဒေါသမောဟများပေါ်မူတည်ပြီးလူသားပေါင်းများစွာကိုပင်အကြောင်းမဲ့တက်ဖြတ်ခဲ့ကြပြီးလေပြီဒါပြင်အသက်ရှင်ရတဲ့ပေါ်သောအသားထများကိုရရှိစေရန်လုံးညံသောသားမွေးများကိုရရှိရန်အိမ်တွင်အလှဆင်ရန်အတွက်မရွေမနှောက်နိုင်သောသားကောင်များကိုလည်းတပ်ဖြတ်ခဲကြလေပြီ။အောင်တော်နောက်လာကြရင်မင်းနဲ့ဟိုကောင်လေးတာဂေတအိမ်ကိုပြောင်းနေရလိမ့်မယ်။သူ့ဆရာကြီးစကားကိုကြားတော့အောင်တော်စိတ်ထဲတွင်အံ့ဩမသွားခဲ။သူ့အီဖြစ်ကိုချုပ်တင်မျှော်လင့်ခဲ့ပြီးသားပင်။ဦးစိန်လင်းသည်သူ၏မိငယ်တူကိုအိမ်ပေါ်သို့ခေါ်တင်ပေတော်မူသူမိငယ်များထဲမှတင်တင်လက်ဆိုသောမိန်းကလေးထံတွင်ကိုဝင်ရှိနေကြောင်းအောင်တောင်းတစုံတစအတန်ကြားမိပြီးဖြစ်တယ်အမှန်တော့အိမ်ပြောင်းရမည်ကိုအောင်တောင်းပို့ရပင်ဝမ်းသာမိပါတယ်သူတို့အိမ်အသစ်တွင်ပို့ပြီးလွတ်လပ်ပေးလိမ့်မည်ဆရာမဖြူစင်ထက်အလုထွက်သွား၍နောက်ဆရာမတူငားရန်ဦးစိန်လင်းကိုခွင်တောင်းခဲ့သည်တွင်ဦးစိန်လင်းကပယ်ချခဲ့ပါတယ်မင်းကငါအခွင့်အရေးပေးခဲ့ပြီးပြီအောင်တော်အလုံးမဖြစ်ထားတော့ငါလည်းမတတ်နိုင်ဘူးဒီကောင်လေးနဲ့ပတ်သက်ပြီးလူဝင်လက်ထွက်များတာကိုလည်းငါမကြိုက်ဘူးပြီးတော့ဓမ္မအောင်တော်ငါမပြောချင်လို့ကြည့်နေတာမင်းဒီကောင်လေးကိုအိမ်ပင်ခေါ်ခေါ်ထုတ်နေတာငါမသိဘူးထင်နေလားဆိုတမ်းပြောပြလို့ငါအားလုံးသိပြီးပြီဒီနေ့ကစပြီးအဲ့လိုအလုပ်တွေရက်တန်းကရက်ပါဆက်လုပ်နေရင်တော့ငါအဆုံးမဆုံးနဲ့အဲ့ဒီလိုသူ့ကိုကြိမ်းထားသောကြောင့်အောင်တောင်းသည်လီယိုအတွက်ဆ ्याम မအတက်လဲငားမပေးနိုင်ရခင်လိုပါရင်းကြားဝတ်စုံဝယ်ပေးပြီးခလေးကိုအပြင်လဲခုံမထုံးနိုင်ရှိသည်မှာကြားလိုက်ပြီယခုအိမ်ပြောင်းရမည်ဆိုသောကြောင့်မိမိတို့လှုပ်ချင်တာလှုပ်ခွင့်ရပြီဆိုပြီးဝမ်းသာသွားမိပါတယ်တာဂေတပြောင်းပြီးရင်လဲမင်းဒီကောင်လေးကိုအိမ်ထဲမှာပဲဆက်ထားရမှာနော်လူသစ်ရှင်ညာဖြစ်သွားရင်မိကိုကြက်လျှောက်လိုက်ခံရလို့ငါတို့လှုပ်ဝှက်ချက်တွေအကုန်ပေါ်သွားလိမ့်မယ်ဟုတ်ကဲ့ဆရာကြီးဟုပြန်ပြောလိုက်တော့လေအောင်တော်စိတ်ထဲတွင်ဥစိန်လင်းစကားများကိုနားခံလို့စိတ်အလင်းမရှိသူသည်သူ့ဆရာဘော်တွင်ကြောက်စိတ်များကျုံးတော်စိတ်များတဖြည်းဖြည်းနဲ့နဲပါလာသည်ကိုတတိထားမိတယ်ဥစိန်လင်းလီယိုအပေါ်မတရားမှုများတာဝန်မကျေမှုများကြောင့်အောင်တော်သည်သူ့၏ဆရာသမားကိုတဖြည်းဖြည်းနဲ့အထင်မြင်သေးကရောရှာဆက်ဆုပ်လာခဲ့တယ်ဒါပေမဲ့လည်းတတလုံးမော်မကြီးရဲအောင်ချိုးနိုင်ထားခဲ့တော့ကြောင့်စကားပင်ပြန်မပြောဝင်အောင်ရှိနေလျက်ရှိနေစေလီယိုနဲ့ဦးတို့အိမ်ပြောင်းရမယ်တဲ့ဟင်ဟုတ်လားဦးလီယိုဝမ်းသာတော့တာလေးနဲ့ပြန်ပြောလိုက်ကြသူသည်ဒီအိမ်ကြီးတွင်ဦးစိန်လင်းလောင်းရဲ့အောင်းထိုင်နေရသည်မှာအမှန်တန်ချင်းချက်ပြီးစိတ်ဆင်းရဲနေပုံရပါတယ်ဦးစိန်လင်းသည်လီယိုကိုလူတယောက်လိုသဘောမထားပဲလက်ဆံတကောင်လိုသာဆက်ဆံလျာထိုအဖြစ်ကိုတဖြည်းဖြည်းနဲ့သိတတ်လာသောလီယိုတယောက်ခံစားမိပုံရှားပါတယ်ယခုနောက်ပိုင်းဦးစိန်လင်း၏မြေငယ်ထန်၌ကိုဝင်ရှိလာတော့ဦးစိန်လင်းသည်လီယိုအပေါ်ပို့ပြီးဘလို့မုန်းထားရှိလာခဲ့တယ်တထဲကြီးသည်သူ၏ယခင်ကမူရအပေါ်တွင်ထားရှိခဲ့သောတန်ရောစင်များမှလည်းတဖြည်းဖြည်းပြောက်ွယ်စားပြုတ်လာလိမ့်ပြီ။မိုးရအပေါ်တန်ရောစင်မရှိတော့လျင်လီယိုသည်
都转留下他为买的口袋撇了给的。这看啊他拿的片啊他强大别给的狗片我生人的让他压了米里的。下面没嘞你有不怕给人这样路上上的到那个谢准妈妈就心里到家。我生人的你有啊米多啊表现啊米狗将啊米啊骗你开跑的。把那拿到我生人的都不昂当有的站了的过来也啥没的。大家你有不安的比目前昂当的也跟阿路我看你照明好。都得昂当明明算了的过提升明白的。都也哭这我强大母白塞母阿郎的。昂当以也是真就特别内山内山面阿婆而且比个地少他见面。大家我生人的偷偷的话里个杀票员而且刚我的少女给你的。第一转目我生人的印度阿达超市间第二季第二股靠拉开发的。第二季的密码完全撇比第二笔马金马拉金撇账。都得利用那把大笔雇你买都撇账我生人的昂当我标开发的。偷偷刚我家的昂当安奥大的。阿娇嘛我生人的利用那把大笔阿变路的这一秒啊别着嘛标标的是的嘛。谢库嘛把账你有讲过一定要记啊标标给阿爸的你。下边第二季个过年欧米的。把面过年还没摸落来。昂当有个给啥个龙啊不为么加个去。下边嘞都得利用一点为怕给么好去。下边利用那的落地这个钱的欧森林一年的美国那天你加压吧的。都得欧森林这边的乌大撇的。欧森林看的没有我生人的王家在来了亚米阿西巴的乌达撇来的。到达一年的教嘎拉转第二个第二个三小块的周五年的母每年关年三关十点的户昂当雄鸡给的。完全的雄关的是爱的苗太多在第四八公里转温差来把的。我生人啊都能没上头是那么一波面到四八几点差你的。昂当掉的没得压力是吧的。昂当看什么意思是表扬。丢几滴密码是干嘛表的我生人家的都是表白你的。这个的昂当要我生人要丢是干哪天表的吧的。这都一边马路的丢的那把的比我也是公务员的老母了。他讲嘞第二次高我他们杀一道标准那个见面。昂当我今天面的前三年完成来吧的。都已搜下到面楼面个第二季度该开进你的。晚年的不会披露飘飘到大爷西比这边面嘛标目目面楼你进啊巴拉拉的。那不毛比大我是要的。面楼没的。看到过吗今年到了白鸡哥啊秋沙嘛家抓不穿你吧的。奥当透露过龙王们的庙给。古给啥个理由特别。Mr. 王宁啊这又比马鸡哥来了。这个老哥三年要你的理由将我是干啥没多大呢都怕过年间的手臂来了他别挂。我生人的猪猪家家理由过米特比靠你开的。好看谁啊姐Nice to meet you, Mr. Ong Tong. 完全啊都有鸡马到大庙宝的地标配表的。Ong Tong 啊大高年表皮啊对面表到了变名目先买表给。Mr. 完全啊关系那边个拉拉。都个阿里巴马单言谁是阿基呗。都表达个都罗巴马理由了刚来这个谁够不你家的。都罗单言谁呢够了耶。刘娜的飞飞杜拉比亏不上龙王表达了没的。昂当面貌我丁尼昂周美杰都不露面一流机构想要把美女。下集骗了一把我了。都过美工把头子部偷来的昂当我不是人的爹妈卡塔上起来把的。这么昂当没有我要对的
ที่กองเลยฮะที่บงซานเนี่ยบลูมาชินดานายมาหมอบูอะกูมิสเตอร์วานิงอ่ะกองต้องพี่อ๋อเลบไปมาเมนใส่จาบิดาเทไปไล่เมนแลอะยินปုံมันบัวโกเปลี่ยนยามเหพูกองเลยแลยอกาเปียวไปลูบัวโกยามเหบะแล้วกองไล่ได้อสิซินเลยจนอซินซาพะยาเซยงเสียจีว้าเมงอ่ะบาซินซาอูมาเลยฮะงาเปียวดาน้าท่องซามาอ๋อน้องหยาငါမင်းကိုဟိုးငငယ်တွေကကျုံ့မွေစောင်းချောက်ခဲ့တာပါမင်းစိတ်ဆင်းရအောင်ငါကလုပ်ပါမလားဒီမှာငါတပည့်မင်းတန်ရောစိတ်မပြတ်နိုင်ရင်နောက်ပိုင်းတရုတ်ပြည်လိုက်လေလို့ရအောင်ငါစီစဉ်ပေးမယ်ဟုတ်ပြီလားလူမကြီးအန်ကိုတင်းတင်းကျိတ်လျက်တာရှိလေတယ်ထိုးစင်မှာပင်ဝိုင်းချင်းဒီသူ့ဤမွေးချက်ချောက်နှကန်းကြီးများကိုရှာနေတက်လိုက်ပြီလီယိုလီယိုဘာမှလဲဒီကောင်လေးဟုတရုတ်ဘာသာနဲ့မေးလေတယ်哦ဟိုကောင်လေးလားရှိပါရဲ့ဗျာကဲအောင်တော်မင်းကလေးကိုတွားခေါ်ကြည့်ကွာမစ္စတာဝိုင်ငင်းကကြည့်ကျင်လို့တဲ့သူကကလေးတိတ်ချက်ထတာအဲ့ဒီလိုပြောလိုက်တော့အောင်တော်သည်စိတ်မပါတပါနဲ့ရုံးငန်းထဲမှထွက်လာပြီးတတော်အခန်းရှိရာသို့လျှောက်လာခဲ့တယ်သူ၏စိတ်တွေဝေခွဲမရအောင်ဖြစ်နေလေတယ်လီယိုသည်ယခုခါသူ၏နှလုံးတွေးသမျှချစ်ရသောရင်သွေးငယ်တူဖြစ်နေပြီညစဉ်ညတိုင်းလီယိုနဲ့အတူတူအိတ်ခါပုံမင်းများပြောပြစာတူပေစာလေးများကိုတင်ကြားရင်းဖြင့်ဖခင်တူဤဘွားကိုအောင်းတောင်းသည်ပျော်မွေ့နေပြီဖြစ်တယ်ဒီလိုမိမိတိုင်းရင်တမျချစ်ခင်မြန်တို့ရသောကလေးငယ်တူကိုအောင်းတောင်းသည်မိတို့သောစိတ်ထားမျိုးနဲ့ကောင်းသည်ဆိုးသည်မသိသောဒစိမ့်တူဤလက်ထဲသို့ထည့်ပေးနိုင်ပါမည်နီသူဒီကိစ္စကိုငြိမ့်ပယ်မည်ဟုဆုံးဖြတ်ချက်ချလိုက်ပါတယ်ဒါပေမဲ့ယခုလောလောဆယ်ဒီယိုကိုဧည့်သည်နဲ့ပေးတွေ့ဖို့အတွက်မူအနေနဲ့မရှိနိုင်ဘူးအောင်းတောင်းယူဆမိတယ်။ဒါ့အပြင်အောင်းတောင်းစဉ်းစားမိသည်မှာဥစိန်လင်းစကားများသည်အမှန်လည်းဖြစ်နိုင်သေးလေတယ်။တကယ်လို့များဒီယိုကြီးသည်သူပြောတဲ့အတိုင်းလီယို၏ယောဂကိုပြောင်းအောင်ကုပေးနိုင်သောဆေးစရာကြီးဖြစ်နေပါမူမိတို့လုံမိနေ။အောင်းတောင်း၏ညှင်းဆုံမှုကြောင့်အပြင်းမဲ့သောလီယိုလေး၏ဘဝအတွက်မြောင်းလင်းကြတခုလက်လို့ဆုံးရှုံးသွားရနိုင်တယ်ငါကလေးကိုတော့ဒီတိုင်းမထည့်ပေးလိုက်နိုင်ဘူးဒါပေမဲ့ဒီလူချင်းနဲ့တရုတ်ပြည်ထိလိုက်သွားပြီးစုံသမ်းဖို့တော့ဖြစ်နိုင်တယ်သူလီယိုကိုတကယ်ကုပေးနိုင်ရင်တော့ငါရင်ကွဲချင်ကွဲပါစေသားလေးကိုထည့်ပေးလိုက်ရမှာပဲလုံမကြီးရင်ထဲတွင်တင်းကျပ်ပြီးမျက်ရည်များဝဲလာခဲ့တယ်သူအခဏကားကိုဖွင့်လိုက်တော့စာကြည့်စပွဲတင်ထိုင်ပြီးစာဖတ်နေတော့လီယိုကိုတွေ့လိုက်ရပါတယ်လီယိုမင်းနဲ့တွေ့ချင်လို့တဲ့ဧည့်သည်တယောက်ရောက်နေတယ်ဟင်လီယိုနဲ့တွေ့ချင်လို့ဟုတ်လားကောင်လေးနေရကလေးများထောင်းသွားပြီးအမီးလေးကတလောက်လောက်ဖြစ်လာတယ်သူ့ကိုလောလောလာလာတွေ့ချင်တဲ့အဖြစ်ကိုလီယိုသည်ဆက်လျှောက်ရှာသဘောကျသွားရှာလိုက်တယ်အောင်းတော်လီယိုကိုလက်ဆွဲပြီးရုံးခန်းထဲသို့ခေါ်လာခဲ့ပါတယ်လီယိုသည်လက်တစ်ဖက်ကအောင်းတော်ကိုတွေ့တန်တဖက်ကဒုက္ခလေးကိုထောင်းရင်ခုံဆော့ခုံဆော့လိုက်ပါလာတယ်။အပပါနင်ပြောတာတကယ်ပါလား။ငါကနင်ငါကိုနောက်ပြောင်နေတယ်ထင်တာ။အပပါလီယိုအခန်းထဲတော့ဝင်သွားသည်နဲ့တယောက်ကြီးကလက်ကုပ်လက်ဝါးတိတ်ကထောက်ဝလိုက်ချင်းပဲ။ခလေးငယ်ရုတ်တရက်လမ်းပြီးခေါင်းကလေးပူသွားပါတယ်။အိုးဆိုင်လင်းသည်လီယိုကိုဆက်ဆက်မကြည့်ပဲမျက်နှာလွှဲထားတယ်။သူ့ရဲ့မျက်နှာတွေမတရိတ်သောမူကြီးကထင်ရှားစွာပေါ်လင်းနေတယ်။တထဲကြီးသည်ဟတ်ဆောင်ပန်းဆောင်ပင်ကျင်နာသည့်ဟန်မပြပဲလီယိုကိုရုံရှာဆက်ဆုပ်ပွဲတရဝါလေးတစ်ကောင်ဖြစ်တာဆက်ဆံခဲ့လေတယ်။ဝမ်ချင်းကမူဥစိန်လင်းနဲ့စန့်ကျင်ဘက်ဖြစ်နေခဲ့တယ်။တယောက်ကြီးသည်ထိုနေရာမှခုံထားပြီးလီယိုနားသို့ချက်ချင်းရောက်လာပါတယ်။သူ၏မေ့စင်းသောမျက်လုံးကြီးများသည်ယခုကရခိုင်တပ်နဲ့စပြူးလာပြီးမျက်လုံးများကအယောင်တောက်လာကြပါတယ်လီယို၏ကိုလုံးလင်းကိုခြေဆောင်ကောင်းကောင်းချီရင်သူ့ဤပါစက်ထဲတွင်တည်ရင်များထွက်လာပုံရပြီးဂလုဂလုနဲ့မျိုးချနေရလေတယ်ဟာဟာကြည့်ပါဦးလူလေးလို့ဝှက်ထားတာဘယ်လောက်လှလဲနေပါဦးမစ္စတာစိန်လင်းရဲ့ဒီကောင်လေးကစကားပြောတတ်သလားအိုးစကားပြောတတ်ရုံနဲ့မကဘူးစားအောင်ရစ်တဲ့ဖတ်တတ်တယ်ဆိုပဲ။အိုဟိုဟိုပိုင်လိုက်လေကွာ။လီယိုဟုတ်လား။
拉巴昂瓜，俺爱吃些拉扎毛。阿弟罗，这有把单呢，表嘞，你有的拿不来的边。潮流机木样面个叫来到家，俺当一保姆下来个来点水个，都没咋怕给你吃当当的贵个保姆就咋来的。他讲哩，俺这个表里头没家务了，先准备端来的。我生来的阿丹妈妈今天进来表的，俺当找到窗户内出大的，对，找恁这边的信号机拆迁搞着大笔。夏季，可怜个姑妈。把他妈的阿片路呢追不着走了，叫你家吧。把叫你家嘞，都讲没有给买路过。喇叭翁，喇叭翁理由啊，俺个姐没有赶紧进路吧。喇叭翁，嘿嘿嘿。把赶紧嘛嘞，可怜个小毛布。赵比，可别都可怜我叫老你家的。那理由看那边没？理由的刚来不没来过比，阿那靠的在。得到一看到变好了家的，我心里有点暗暗没打比讲给你的。咱那个，俺当都个不他妈从阿看来见面，都掉几个没去表表面皮。没啥关键，爸妈不呢，身边养老妹妹有表来当个，却当俺当阿看别嘛家来压力的。没那个阿达爬楼你家来嘞，别多家么楼嘞。臭不明白你家的昂当路大炮哥吴森林啊看到刚刚嘛两边没来前面。吴森林脑袋都一年来用森林啊也上你吧的。真的路打给他表弄没下去。下去谁家吧你有那把的笔下去他都够拿上对呀他了呗没来吧下去。把他人嘛来没报价是呀吧不真的可以背吧的。没有个老了嘛表了我表他了呗。下来下去下去稍稍变成了下午嘛。昂当昂当罢了和别的地方完全讲了。明天啊那帮妈子都都得他试试来这个的流的八卦。明天这个嘛小了的流行的要转明天阿弟路谁天没查什么呢好看下去真的我爸妈谁天没查吧不理由多大。好吧比昂当呀俺拿来吧的。俺来明个配音演掉了就没上校开他呗。没提高你的把他比把路看咱的样子来说的俺拿来吧的。给吧瓜俺明个没打吧不。没打给俺的那边这款的款老多到来吧哦。俺来第一班这车子扎面里头没奶奶爸爸到比这咖喱吧里表现了吧。别人着没摘下楼到今天你也多好比了。昂当吴森林不跟我妈妈交比收到我寄来的。白白杀到也是现在留麦的昂当我便比交际寄你吧的。都来大家跟奥顿超龙没有等他西蒙下的。昂当理由过哎呀我看到大一年有表比天来杀为啥的大面过便被卡吴森林呢来了可以的。吴森林的把我拿着过来大比这都到你家不留里边不领我啊风味啊看看那块铁都爱铁来吧的。是啊昂当没有啊接受着呢这个人呢不得必要阿龙这宝贝。好给下把的下去。大给他应该到明一宝贝。这一边没有啊他不用没。别人到没拿了下宝贝。没不忘着爸妈不是要么留着不保。当然你保我。明啊把沙龙为生产他嘞。真的格老板妈咪未必好的里的龙老稍不生产他的下级。偏来呢理由嘞阿里好的嘛满你家的楼楼下他呗。楼队再看是要么楼的楼没有我。刚吧刚吧明啊阿龙我就着他比比呗。阿特别急找吧呗的。哎呀导演阿当刚来的一位位偏来吧的。都第三个听到嘞，哎呀，看到人的，我都我的偏哪里的？第一天嘛，把你看啥哪里？俺当你两到下几年是干过，没来就是偏你下巴的。初当啊，都晓得那个，俺当也去那个该看里的。不是人的，都来天嘛，一个跟我没差来比嘛。俺当，
没啥哩，这都搞嘛哩搞没？我人家这个人呢，不得比，跟张文秀吧没可以比啥个。都讲古板人呢，只有比个夸张嘛。没有哎哟，你们告诉我哩，这爸妈不是也没留着不哩？俺都都给我打起来没留，都不话嘞，搞人搞哪嘛哩瓜？他个名啊，把你搞嘛哩也着哩，安当呀？都是阿姨他们的，安当哪来的？你的车，我的车，骗你呀嘛？那早年，龙王表哥比，俺当的对谁面阿罗阿毛的碰了多里着的。小俺当，小俺当，都面那保证一个那片大比，雷丹林林哪哪嘎嘎，都都靠单我加了一把的。别龙面混进来的，来这里，结果就干那到朝金贵哥追来一下的。都面那个一年半比牛来前面。俺当的。现在是狗长的跟来谈的龙宝男就面的都能看他哑巴的。诶陶金伟你有理由。陶金的都能以你熬到起来苗宝的请让他到九面谷大力站的撇背你嘛。这样说的你有理由我只有几次多不来比这样熬到。爸秀这都这样熬到这都得一马几天马先到你家里。你端的这么个大马是啊你有二里完全把马来对了这么对差到没提不起啊哦下次当表达这种的咋加了哦明天那种端买路表达呗下面条经纬就对比明天那种把马别马爱得的来他的带着龙系的二里马被骗没给过去前就来端没条经纬的前年个特别免得龙皮吧这个老人陶金伟学过么片的满的那个周美水无端站所的系列昂当周美水来下个表表来的阿里马大小你周主派对陶金伟来下面阿里家嘛周主动要把三楼家来三表家的宝好给下昂当给他说周多美却当昂当的国中人嘛他们没养出来趁着干嘛几个这个卡前面都空下来吧的。头脑这是这个这是个明朗东西丢几万件这些都免从今年里着的。昂当这是宝马空身边一样把前几十度长得刚路清开来的。年内看的这片片没啥表内边没家没娘忙里着没刚给某天某大庙欧买啥表了吧的。也有个没发生压着我路压得有路没有骗你们按照看啥来压的都一千几个地盘的五十年的按照的古代一千几个太极别的路他妈奥森的唯有个人骗的地盘嘛也就爱的面来的按照古代地尼亚都可拉个爱的面个带过世界的大将来学到按照的一千张我可以在专家回头爸爸们讲对你给力的都前老爸妈不来比前老为了家伙对着来的小弟也没面子就没钱啊把我们的苦劳冒着多把的俺们这都困高没都干高了那些人保利个上的养老大西来米偷偷瞄马来俺们我瞄了你来米毛偷偷要我来对比哎那是旅游过客家大概大家都一年外差到每个人在家里嘛把上面打头下来米阿里闹的呢旅游呢都是相公嘛开大小人下米撇的都在这陪伴的人物隔壁但是面的啥事都切断了楼呢小段来吧的都听你在面这看看都搞不了该那面撇到爱人的生意多的前些面跟你没在奥奈请看你家里的。可当在比请看你家多讲都有狗巴的两个面西边奥奈追来下巴的。黑狗你看那你没有了吗没有没命你有没奥奈看一边让我表来看都是这这这小段来的。嗯像奥奈曾经跟面龙表比来起来的。你有不嘛嘞呀别个理由来吧好第二个你不嘛嘞
ထဲမှာရှိတယ်မဟုတ်လား။ထက်ကောင်ငယ်လေးဘယ်ပြေးမလို့လဲ။ငယ်လေးဒီအောင်းသောဝေးမှဖြတ်ပြီးတကားဝတဲ့ခြောက်ထားတော့ကျောဘိုးအိတ်စီတို့အမြန်ပြေးတယ်။မဟုတ်မှလည်းရောကျောဘိုးအိတ်ထဲတွင်လက်နဲ့တစုံတရာရှိရမည်။ဒါပေမဲ့လည်းတုတ်တက်လင်းသောအောင်းသောကခြေထုပ်ခံလိုက်ရာငယ်လေးမှမှောက်လျက်လဲသွားပါတယ်။မင်းတို့ကအေးအေးဆေးဆေးပြောမရတော့လေ။ထို့ချင်းဖြောင်းနေဆိုတဲ့အတန်တစ်ခုထွက်ပေါ်လာခဲ့တယ်။လဲကြနေသောလူငယ်ကြီးမျက်နှာကိုအောင်းတော်ခြေပပိုးနဲ့ဖြတ်ခံလိုက်ပါတယ်။လူငယ်ပါဇက်ထဲမှာဘားတောင်းလေးကြောင့်ကျွတ်ထွက်သွားပြီးသွေးများဖြောင်းနေထွက်ကသတိမေ့သွားတယ်။အောင်းတော်စင်ကြီးနဲ့ပြန်လဲမျက်နှာမိုးလိုက်ပါတယ်။စင်ကြီးဒီနာမည်နဲ့လိုက်အောင်အကောင့်ကြီးတယ်။အရ6ပဲကျော်ထွားတိုင်းလာတော့အောင်းတော်ထပ်ပင်ခေါင်းတလုံးများပုံမြင့်နေသေးတယ်။ကော်ပရာမွေရခိုင်းတွင်အားလုံးကကြောက်ကြရသောစီနီယာခိုင်းသားကြီးတို့လည်းဖြစ်ပါတယ်။ဟဲ့ကောင်စင်ကြီးငါမေးတာဖြေဟိုတရုံးနယ်ငါကလေးဘယ်မှာလဲအထဲမှာဟမလား။ဗျာဟိုခွေးလေးကိုပြောတာလား။အဲ့ဒါဆရာခွေးလား။ဆရာကြီးကဒီ channel ကိုဘယ်သူမှပေးမဝင်တယ်လို့ပြောထားတယ်တို့တဖြင့်ဆရာအောင်တော်ကိုမသိစေနဲ့တဲ့အဲ့ဒါခွေးမဟုတ်ဘူးကွာအဲ့ဒါငါသားလူကွာလူမင်းတို့ငါတို့လိုစကားပြောတတ်အသိဉာဏ်ရှိတဲ့လူလေကွာသူ့မှာနာမည်ရှိတယ်လီယိုတဲ့စင်ကြီးခေါင်းကိုခံရလိုက်တယ်ဆရာအောင်တော်စိတ်ကိုငြိမ်ငြိမ်ထားပါဗျာဆရာစိုးတန်းကခွေးလောင်ရင်းနဲ့ထည့်ပြီးဟိုလူစီကိုလာပို့သွားတာကျွန်တော်ကြားရတဲ့လောက်ကခွေးလိုတကယ်ကြီးနဲ့ဟောင်းနေတာပါပဲဘာလီယိုကိုလှောင်ရင်းနဲ့လာဖို့တယ်ဟုတ်လားဆရာအောင်တော်ဒီကိစ္စအသေးစိတ်တော့ကျွန်တော်မသိဘူးဒါပေမဲ့ဆရာကြီးဦးစိန်လင်းကအထူးကြကျွန်တော်တို့ကိုအမိန်ပေးထားတယ်ဒီတိုက်သေးကိုဘယ်သူမှမဝင်ရဘူးဆိုတာရယ်ထို့သဖြင့်ဆရာအောင်တော်မသိရဘူးဆိုတာပဲဒါကြောင့်ကျွန်တော်ဆရာကိုပေးမဝင်နိုင်ဘူးဗျ sorry ဗျစိတ်မကောင်းပါဘူးအမိန်ရပါဆင်ကြီးဒီအရာမလက်သေးကြီးများကိုတစ်ဖက်နဲ့တစ်ဖက်ဖြစ်ညစ်ပြီးပြောလိုက်လေတယ်တို့လမောင်းကြီးများကိုကွေးလိုက်လျင်ဥကောင်တလုံးထက်ပိုကြီးသောကျောသားကြီးများဖောင်းထက်သွားကြတယ်။အောင်းတော်ဆင်ကြီးကိုလည်းထိုးပြီးမှတိုက်သေးကိုဝင်ခွင့်ရမည်ဖြစ်ကြောင်းနားလည်လိုက်တယ်။ Okay လေဒါဆိုလဲစိန်လိုက်ပေါ့။ထိုးစင်မှာပင်ကောင်းဝင်တစ်ခုလုံးမဲမောင်သွားပြီးမိုးဆက်မိုးပေါက်များကတဖျော်ဖျော်ရွာကျလာတော့တယ်။လျှက်စီးများလည်းဖြန်းကနေဖြန်းကနေလက်လာလေတယ်။ချောင်းဝင်းတဲ့တော့လှူထွားခြင်းနဲ့ဦးသည်တဦးနဲ့တူမျက်နှာမူကအကွက်ချောင်းနေကြတယ်ကြာစင်ကြီးသည်ညာတန်ပေးလျက်ခြေလန်းကျဲကြီးများနဲ့အောင်းသားကိုဝင်လုံးလာတယ်စင်ကြီးရဲ့အချုပ်ကိုခံရပါကအောင်းသား၏နိုင်ဦးများစစ်စစ်ကြေသွားမိဖြစ်တယ်ဒါကြောင့်ရွှေသွားအောင်းသားသည်စင်ကြီးအချုပ်ကိုမခံဘဲဘဲခြေကိုနောက်ဆုပ်၍ကိုကိုတိမ်ပြီးစင်ကြီးခန္ဓာကိုယ်ကြီးကိုဘေးသို့အတာတုံးထုတ်လိုက်ပါတယ်အရှိန်လုံသားသဖြင့်စင်ကြီးသည်ဂျိုင်လဲကြလူနေပါဟန်ချပြက်သွားတယ်ယခုအခါစင်ကြီးနဘေးတို့ရောက်သွားပြီဖြစ်တော့အောင်းတော်ကဘဲဘွားလက်သည်တလုံးကိုစင်ကြီးလက်ဝဲနံဆောင်ကြောက်ကဲရှိရနေရသောအရှိန်ပင်းစွာပြစ်သွင်းလိုက်တယ်တစ်ချက်ဆိုတစ်ချက်ပြင်းထန်လာသောလက်သည်ချက်ကြောင့်စင်ကြီးလက်ဝဲနံရုံများပြိုးထွက်သွားပြီးအချို့နံရုံများကသူ့ရဲ့ကြောက်ကနဲ့အတွင်းကလေးစားများကိုထွင်းပေါက်သွားပုံရလိုက်တယ်။လူသွားကြီးကိုတောင်ကြီးဖြစ်သွားကမနှဲပြန်လှည့်ပြီးအောင်းသားကိုရင်ဆိုင်ပြန်ပါတယ်။မင်းကောင်ကနောက်ဆုံးခွင့်ရေးပေးမယ်။ငါကိုအိမ်ထဲအေးဆေးပေးဝင်ပါ။တရားစင်ကြီးဒီအန်ကိုချိန်ပြီးသူ့ရဲ့ကြီးမားလာတော့ညာလက်သေးကြီးကိုအောင်းသားမျက်နှာတက်တက်ထိုးချလိုက်ကြ။အောင်းသားခေါင်းကိုရှောင်ရင်ရခင်သူ့ထိုးခဲ့တော့စင်ကြီးပင်နဲ့တောင်းတက်တဲ့ကိုပင်ညာပင့်လက်သည်တလုံးထက်လွတ်လိုက်ပြန်နေ။ဆင်ကြီးရုတ်တရက်အသက်ရှူရက်သွားပါတယ်။သူ့ပစက်မှသွေးများဆေးကြလာတယ်။သူ့ဘယ်ဘက်နံ့ညာကိုလက်ကြီးနှစ်ဖက်နဲ့အုံရင်ဒုထောင်လဲကြသွားတယ်။ချွေသွားအောင်တော့အချိန်မဆိုင်ပဲတိုက်ရှိတဲ့ဒကမာကြီးကိုဖွင့်ပြီးအိမ်ထဲသို့အပြေးဝင်သွားလိုက်တယ်။သူ့ရဲ့စိတ်ထဲတွင်လီယိုအတွက်တဖြည်းဖြည်းပေါ်ပြီးပုံပန်လာမိလေတဲ့ထော်လုံများသည်လီယိုကိုလူတယောက်လိုသဘောမထားမှန်းသူသိခဲ့လေပြီကလင်းငယ်ကိုလှောင်ရင်ထဲတွင်တိရစ္ဆာန်တကောင်ပေါ်မှာထည့်ပြီးရ
ိုင်းဆိုင်ရောက်လာခဲ့ကြတယ်လီယိုလေဘယ်တော့တောင်ကြောက်နေလိမ့်မလဲငါသားလေဘယ်တော့တောင်အားငယ်နေလိမ့်မလဲလုံမကြီးစိတ်တဲ့တွင်အမတ်တပင်ယုံကြောင်းမရဖြစ်လာရတယ်ထို့တော့ယုံကြောင်းမရဖြစ်လေလေသူ့ဤဒေါသများကအထွတ်ထွတ်ရောက်လေလေပင်အောင်းတော်အရှိတကားကိုဖွင့်ပြီးတိုက်ထဲဝင်လိုက်မိတဲ့တွင်သူ့ဤငယ်ဒိတ်တက်တဲ့ကိုဘိုးချုပ်ပြစ်ခံလိုက်ရသလိုဒင်းငနေဖြစ်သွားခဲ့တယ်သူပထမဆုံးတရီထားမိလိုက်ဒီမှာတရုတ်ဟင်းခတ်အမွှေးကြံရဏတစ်မျိုးချိုဤသောဟင်းနံအောင်းတော်တခါမရမတိဘူးသောဟင်းနံမျိုးတရုတ်ပြည်မာကြီးဘက်မှအရွက်များငရုတ်ကောင်းပုံများသုံးကချက်သားချင်းပင်ဖြစ်ရမည်ဒါပေမဲ့လည်းထူးဆန်းသည့်မှာထိုဟင်းနံကြီးသည်ဘာကြောင့်အောင်းသောဤစိတ်ကိုချောက်ချားသွားစေတည်းဘာကြောင့်များထိုဟင်းနံကြီးကိုရသဖြင့်အောင်းသောဤစိတ်ထဲတွင်တလှိုင်းလိုက်ပြုတ်တဲ့အခါအော့ကလီစံ့ခြင်းသလိုဖြစ်လာရသည်သူရှေ့ရှေ့ဝဲဝဲစဉ်းစားမနေတော့ပဲထိုမွေးနံကြီးထွက်ပေါ်လာရာမိဘကြောင့်ခန်းထဲသို့တိုက်ရိုက်ပင်ဝင်ချသွားလိုက်တယ်သူမျောလင်ထားသည့်အတိုင်းပင်မိဘကြောင့်ထဲတွင်ချက်ပြုတ်နေသောတယောက်ကြီးဝန်ကျင်စပုံမိုးကောင်းသောစပုံမိုးဝတ်ထုတ်ကိုအချနာဝတ်ဆင်ထားပြီးလက်ထဲတွင်ရောင်းမကြီးတစ်ချောင်းကိုကင်ကဘီးဘော်ပေါ်ရှိအိုးကြီးတစ်လုံးကိုတရေတမ်းများများနဲ့ထုံးဝင်လျက်ရှိလေတယ်ဟက်ကောင်ဝမ်းချင်းဒီဟိုဘာမှလဲအောင်းတောင်ခတ်ထန်စွာအော်မေးလိုက်တယ်သူရုတ်တရက်ပောင်ဝင်းကြီးကိုသတိမထားမီဝမ်းချင်းကအောင်းတောင်ကိုလှည့်ကြည့်ပါတယ်သူ့မျက်နှာကြီးရုတ်တရက်သွေးဆုပ်သွားတယ်အပြင်တွင်မိုးများတဲတံစွာရောသွန်းနေလေပြီ။တက်စီများသည်ဇက်တိုက်ဆုပ်သလိုလက်နေကြတယ်။မိုးကြီးသဖြင့်မိဘကြောင့်မျက်နှာချက်မှမိချောင်းသည်မှိန်သွားလိုက်ပြန်လဲလာလိုက်နှင့်မှိန်တုံမှိန်တုံဖြစ်နေတယ်။အောင်းတောင်လွှဲရှာမုန်းတိလာသောအမွှေးနံကြီးသည်ဝမ်းချင်းရောက်မှနှင့်ထုံးဝင်တော့ဟင်းအိုကြီးထဲမှထွက်လာခြင်းဖြစ်ကြောင်းတတိထားမိလိုက်တယ်။တယောက်ကြီးသည်အသားရင်တမျိုးမျိုးကိုချက်နေခြင်းဖြစ်တယ်။မိသည့်အသားဖြစ်မှန်အောင်းတောင်းမခံမနိုင်ခဲ့သူသည်ထိုအနံမျိုးကိုရခင်တစ်ခါမျှမရခဲ့ဘူးပါတခခုတော့အကြီးကျယ်မာယုံနေပြီဟုအောင်းတောင်းရိတ်စားမိလိုက်ကြအမတန်ဆိုးဝါးသောအဖြစ်ပြက်တစုံတရာသည်ဤခန်းထဲတွင်ဖြစ်ပျက်ခဲ့ပြီဟုအောင်းတောင်းခံစားလိုက်ရပါတယ်ထိုမိဘကြောင့်လည်းတွင်ဒိဋ္ဌာယုံတစ်မျိုးမိစ္ဆာစွမ်းအားတစ်မျိုးသည်တိတ်တဲထူဆက်စွာကြီးစိုးနေခဲ့တယ်ထိုဆင်မပင်အောင်သောသည်အခန်းနောက်တနေရာရှိသံဆောင်တရာကိုတတိထားမိသွားတယ်။ထိုနေရာတွင်ဇပွဲတစ်လုံးရှိနေပါတယ်။ဇပွဲပေါ်တွင်တတာစင်းနေတုံးကြီးရှိတယ်။စင်းနေတုံးဘွဲတွင်အသားခုတ်ဓမာကြီးတလားထိုဓမာကြီးနှင့်စင်းနေတုံးတို့၏ဘေးတွင်မူပထမတွင်အောင်သောသည်မိန်ဖျော်သောမိအောင်တွင်ထိုအရာကိုမတဲမခွဲတွေးလိုက်ရပါတယ်။သူအိမ်မွေချခန္ဓာရသူတို့ဥပမာထိုစပွဲအနည်းတို့ချင်းခတ်သွားလိုက်ကြ။အမလေးလီယိုလေးရဲ့အဖြစ်ဆိုးလာကြီးလား။အမလေးသားလေးရဲ့အဖြစ်ဆိုးလာကြီးလားသားလေးရဲ့။လှထွားကြီးသည်အဟိတ်ငိုကျွေးရင်မှခေါင်းထဲတွင်မုခနဲ့မိုက်ခနဲ့ဖြစ်သွားရတယ်။သူ့ရှေ့ရှိမိကွင်းကိုအောင်းတောင်းသည်မယုံကြည်နိုင်ခဲ့။သူ့အဖယ်မြကြီးမသောမကောင်းမှုအကုသို့ကိုကျွလွန်မိသဖြင့်ဤမြကန်ဆိုးရပါသနည်း။သူဘာကြောင့်များယခုကဲ့သို့ဆိုးဝါးလာသောကံကြမ္မာနှင့်ရင်ဆိုင်ရပါသနည်းစင်းနေတုံးဤဘေးတွင်သူတွေးလိုက်ရသည်မှာလယ်ဘေးမှတိနေအောင်ခုတ်ဖြတ်ခံရသောသူ့ဤအတဲသမျှချစ်ရသည့်တားကလေးလီယိုဤဥကောင်းပြက်ကလေးပင်လီယိုဤမျက်လုံးလေးများသည်တဝက်မြပွင့်လျက်ရှိပြီးမျက်လုံးလေးများထဲတွင်ထိမ့်လက်စွာအတနာခံနေသည့်အရိပ်ရောင်များကိုသူတွေးလိုက်ရလေတယ်ဒါပေမဲ့လည်းကလေးငယ်သည်သူဘွားလေးနောက်ဆုံးချိန်တွင်အတနာကျင်နာခြင်းကိုမခံစားသွားခဲ့ရရှာကြည်လီယိုသည်ဘွားမကူးဝင်ချိန်လေးတွင်သူ့ကိုတလိမ့်ဆန်လိုသဘောထားသောအသားဟင်းတစ်ခွက်လိုသဘောထားသောလူမိတ်စာကြီးလက်ထက်တွင်ပိုးစိုးပတ်ဆက်အသက်ပြောက်သွားခဲ့ရရှာတယ်အသေးဆုံးနဲ့တည်ခဲ့ရရှာတယ်အောင်းတောင်းသည်သူ့ကိုသူဟန်ချက်ထင်းရင်ဘေးပတ်ဝန်းကျင်ကိုချိန်မိတယ်ကားလေသားလေးရဲ့ကိုလုံးရောမသားရဲ့ကိုလုံးရောဘမလေးဟကောင်မပြင်းနဲ့တကားဝစီတို့ထွက်ပြီးတော့တယောက်ကြီးဝန်ချင်းကိုသူ့ဆက်ရှိအသားလေးဓမ္မကြီးနဲ့အောင်းတောင်းအားကုန်ပြစ်ပေါက်လိုက်ပါတယ်
这马鸡多的，万金娘子的这阵，都可能那现在三万多的。表母没了，你今天是被面包的多，比起只有油光的窟窿，对面的双大臂，万金的肩膀都来家得送多少的？刘马鸡昂当的，一买手机的口袋里，小的压的喽，看啥的压着的，都的。米宝宝的他爸爸唱的到一样嘛很有几点个没有的也几米的说很有几点把新的米个都对你来比说很有的嘛唱了到我讲的答应了的都给你咱们个可别个别说个老远的的呢都没听到没按查没来的都已经的拿了喇叭的昂当的地面拿钱压到位的呢老家今年现在个安安美的都不怕的拿钱从看压开始位的呢吧的个都能老拿的苦了我标准一年下比千万年的路心里的我们的大理爷没被新年嘛拿了钱大理爷我也能乖呀吧比乖我们的我都妈妈给人家的不了我们的也上来家的我大理国也上来家了。昂当的，那边他都走不嘛，吃到过都有设备，还有几十多打来吧的，都托那几个设备怎么看来着？啊！吵架早一个流氓基地，天大的流氓的还有个一包包嘛，打东北吃来里的，一东北的包里我也是的手把里。一口钱的昂当转，我手中一边皮下白米，都的毛家大道还有个我去来办的。黑一面的米包将前面的小边那个汽车大家里的，从黑一面的就啊把门口的大道打中里面，从那面的打中面的就小农们追下的嘛，还有这样表彰别个的，都来那吃个茶叶的。我说的没给到李友义来唱切唱里面结果着很有的人答应这块片都表来端开笔都那些里面我们的路没给到可能也够弄来的一天我的人他没真的傻着答应这块皮开压里笔别说了姐大理爷我没有大理留口了差比那场王瓜他讲理由没也是垃圾啊哈那个垃圾没过年没帮我打理啊我那么可悲被路可怕了打理啊我打理我打理嘛怕别洗路提了别说要打理他都没家人那对没有爸妈到底你家路来哈啊现在那垃圾也别啊当你有点要爸妈家没爸妈打老你这个这老年是来搞你的这里都的米包装是布拉斯的埃及的龙骨大有来把的托埃及砖头里有一个龙埋下的面骨这咋真是念到咋高卡苏川的下的大力骨佩佩对对这家顶就不要买大力耶努力掉了没品啊对对这家没有顶就不要买却当当里有一个面骨布拉斯的埃及的拿上特别的卡的墓都一年嘛拿钱留的位置那个啥比这么看来了呗前面把头又就变变来加多下着的。昂当的都给我是等他们个你也吃来吧的。前几年给来了一天嘛人家那来呢便是都来着个都有拉开的。这口钱老子无声的前两天老中也被查密码得吃来的。他说昂当路大门对老比明拉到你来大家完全我打开门来阿龙的人也比老里比都的将来的看我嘛现在南京国空调比先来开发的我的带上洗的的猛然的将来的的现在是特别面白面嘛后的人头的家的现在身为奥运在外头差别配爱你家的俺俩干六的猪，那时候呢，山羊老细密。你得看着，得着阿龙的，咱俩面个狗面包的，绿茶加巴的。嘿，没路的。
Tentu alam biasa lagi lagi tu. Cenang amang lu dah macam lada. Lupa lupa jadi kamu tu lagi siapa de? Tu ilah terus. Cipin ni sahaja jinah lah. Oh oh. Awak nak ni? Cakap ni cakap ni macam siapa? Lain apa mah? Cipin mahu. Tengah sahaja ini. Cepat tu. Hei, ni jadi kamu mah? Tak hong tu biasa lada. Lu so kau ni mah? Atau kau yang lecah di sengkong ni de? Anak ini sahaja mah, jika anda tu, lusuh ngah mera jangan mi. Tule tema tanah mera ni, jangan ni aku agam cipang lay bade. Jangan lu mera, tugu tanah mera ni biasa de. Tapi mah, jauh lai deja yang biasa deja, anak aku mesti mangai. Anak ni cuci ni, lu dia mau coba. Tule ni lusuh mesti de. Kau suka jadi kau ngah, tugu wen bu cah dulu ben. Tudi ya kubing, eh jaga bilai bi. Cuma ibu jangan lewat. Ibu ni taruh ni mianku, lagi kau kaya dah dari jangan. Ibu tu tangan eka mian, bosom mimpau dah. Tugu cincin timan ni mian, anak tu panai batu si beli mian. Tugu ya kucing, terus dia kau tapi lagi ni le. Kau tu di, anak awak wesen ema, lelak kuni beli mian, jauh beli mian. Anak ni jadi dah lulus yang lebih mahu, tapi kau cuci dulu. Tercucu ni, saya dah cuci dulu, lencuh biarlah pada. Cuci mabin, dah terima ye di kuku tu dua lagi ada. Usai ni nyala yang sudah, tuh dua orang ni ini tu, mungkin dah cuci. Anak dah cuci tu yang lama pada, tu akan disiap lepas cuci lagi. Akan awak si sewat lama ni. Nampu dada tanah daya ni tersohon ni syadah, dah jingwe gu tu dua lagi apa de? Tu bobi jodoh mian cedah de? Tujuan cincin terang a tu jago pahwin dah de? Tapi malah, anak nengen mian bin jayne dah jemis, tu cincin laya si tu leci lay pa de? Tiga orang na angma, tanji terang ni gue bi, tu gu terai wajang dah lambai lay di sotan gu tu dua dah de? Tapi itu, tak kira ayah cuma awalnya kok. Lewat hari di pensi zaman ini, saudara si itu, jadi di kampung biarkan tanah itu. Tujuan terbiar dari zaman awal ini nyabak kongo timah mari. Tapi mereka tujuan mereka apa? Tama dah tuh lepian jinnya, saudara ini mana aku yang cari pada. Lusuh ini mana aji yang sangat dah lide. Beliau jadi biar terbi. Besar jika halangan ini pun tak ada. Anak saudara kamu kami, tanya jenis agung sahaja lagi. Beliau beli di pihon, terlalu ini nyabak mana jadi calon penguin tak ada. Ayo coba leca tesong tak ada jodoh. Nasib tiada jalan ada. Usai ni, tu siapa beli si nama itu anak dia. Tu saudara lelaki mana aku tak kau ini pada. Ataku bermain semua itu. Nampak tanah daya yang kah, tuh sahut canggu pawai tua pun siapa le? Anak atas semua apa sih lari? Ramai mana tuh segu masih ada, segu yang masih ada ba? Nampak daya mai dulu jangan dia le. Usai ni yang ini jangan kaji ku tuh pernah iba le. Ramai mana tuh dia lah dalam kaji ku, dua mana bi tak kah bayar ke de? Anak sese wewe senam ni be, turut kaji ku, tamala do tuh icharau jine saungan cahai bade. Turut kaji leca doro, anak ni, tanah ku sese cehin, kene do wenda lece. Usai nanti tuh thayne cah, wade cah sewaji naudin thayne ya si de. Tuh le thayne, biasa lo tanah ku, anak ni wade de tuh cehin a, kain cahai bade. Anak. Mingguan kan, hukang ni jang sebiar tapi cina. Minggu lama mempiang le tiba kuku. Kau yang di bawah di luar semua yang ada. Tali mah bawah mah biasa lu le. Anak piang ini dah mah jauh ini lapian le. Tali hala. Anak ini mana piang mah piang le kuku. Di kiri ya mana tali mah bu. Ngah tali mah bu anak. Hukang mah muiya. Kau sejak kelu, kau ni nyabi mui le terawal le kuku. Tuh papa yang lu cuci lari, mewah sekali ha. Adik kau ni cuci, ngah tu tapa,
古罗西湾过夜的，现在我刚来查过。把打怕嘞，可苗子呀，叫我嘛，怕俺没站呢，吃起来嘛好赔。昨夜打那一片那算那个，他包家了的，可苗子个啊，走路路让伊了解他呗。那不木样呢，说几个嘞，可苗子爷爷实实打开的。这种嘛，俺老打开样子呀，怕别忙欺负。那不木样个，阿弟老旁边，可苗子呗，周末开的呗哩。哼，阿当。明个这座山寨的比别，明个俺个生产年么系列，另外个种的要路为天下开的，明个俺天下的不招他为瓜，给这老张表露么样呢？第三瓜，我说你的俺当也有这个变色龙的前面变来吧的，第三个刘川吉伢伯也用过这点蛮的，下面么嘞？你个么像一段用个来比俺当么偏个，对你瓜，给对上哈。我说你来对中立到家，老太别到见面个，俺哪个没提满着？俺哪么没在奶奶边边边，谁都打杀猪拉开跑的。一口个学堂上的，都是俺那来的干都下了被撇的。俺哪，在那干年到，我说你来搞我个领出来跑的。哦，对吧，皮皮。那高位置的顿顿就打比，那边有几面个，一边个跑个，啊边都我转拉脚把的。但那麻木，肩膀都表加大的。我村里的都来高位个，将来的半年少个人，还个娃娃差个，这边就打把的。那边没懊恼啊，都先把被卡下来接。没有垃圾，别把被抓来呗。我说呢，将来的家呢，俺老些人都朝天下来吧嘞。那个俺老，俺妈妈的瓜，俺大哥吃那边吧。没路钱的了，不生的俺爸爸没。好丢个，俺老老妹妹俺们的路吧，俺老呀。大，大，俺老，没个俺这个陪着路。刘传吉俺老的，我说呢，表里到我讲几个，咱这半年改米，算那个连出来的嘞。这台机没拿的，这口卡都拿在西亚都表面机要多少的？俺当大机面个批来的，都不在台嘛，小大机面个张某婆呀，张文文这人来帮他家的。俺当一面是这的，里有一刚买了一个棉袄喇叭的，俺打了一个六六么十三的钢锯。俺当的五三零五钢锯个三百零来的。这口个欧森林欧钢铁的，那边包的特别来大杯，面那几个鞋都变好了的。俺当的，咱们那边撇到六七个门路对面，门面北边欧钢屋，这一位的啥卡啥卡来瞧你着的。对上，那大姐，对上，我爷嘛就个上。算了嘛，面那多讲，欧森林那边一些边边的，几处那边。我望你的米龙我说嘛来着的咯，过了你是嘛写出卡，俺当一列太多，谁个呢谁个呢，抓在哪里着的？俺当里嘛怕别死咯，后面几个提了小马也来了边，那早点我心里刚买几的，过了你是嘛龙啊表出卡，俺当一列太多，龙来几把哪里着的？都我望别几个。用下的话，看到谁都乱变来吧的。俺当一个龙女，都过来呢，差多面一对面片，选的那些系列的。都过都奶奶的人，我在家是外地保险，代理保险啊，谁都装来吧的。都碰到买的客户搞来来接。Hello， 把那表情了吧。俺当的，我在那的边边拍到。我们为首都太忙，阿刚过个下游边，谁有大家孤单没看个的？我们为的五十年呢，都该拿面个短信没来的，学到懊恼我，唱我讲刚过别个的边，节奏边点个的的。懊恼你，每个拉到前来的我查个到，旅游里看那个有见面个变大有个，等下没等你压断，家家那那孤单等有别个的的。明公啊，这家伙搞鬼么？别难过，刚刚啊，那个伢个出大了呗。
我命我个昂当我表个的。叫嘛我生人的白得到台湾个昂当我六千元请昂我少女给家到叫名。那么比如三来你太阳嘞叫我们去到六麦基地都把你们别心脏我出国养茶杯可把白开呀。在街道卡修改那一段车架你太阳间撇了的。我昂当都以三两个送到来道卡这个是特别设计的车库车内的。这个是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 这个这个理由来我但是你都嘛大理路没靠别给他过吧呗。表内嘛破一面楼内嘛面一面加那边呢都得抽面一面过导演没就在这去。大理嘛怕别妈妈洗把屋找他耶大理嘛怕别妈妈洗个呀把屋。破的你的妈妈变得恶心你来的啊别人你要我能给穿上表来的比。这个哪一个进来的我那里那边叫你开闭。我家里没事情里边的闭。他们没来这个我边的边我往到一边的市场里开闭的。这个都来过收款闭他开的。都是这个对端的卡那边没有钱买不。小妹们没钱买不呀。他们没打理留那的他卡里老的边上去买的。他的钱家人的这个都大理路靠边靠妈妈找着。那我一会儿看着我往当地然后他大哥偏见的修头烟一天说得送大哥的。这个呢太阳马差别但我家都拿别过得别给跑的。都拿别过我往当地太阳不怕一大哥将家被迷糊飘给的。他都说了这个在我往当地三比八的时候将都送的阳马没洗着。这个是我出来的我变老家庭我是人类的那边奶奶没有记得到我留下的表内边撇的第六名的我把自己的派遣的一段用个到你来再看看你有说的六十八块的买的网里但现在的个没多秒对家里面好今天你提着大马六秒没收他呢你妈那个是六秒的你有讲都也没跟赵牧亚讲大妈妈都已发给一些头发们科技而给一张的股都是家里面嘛好。小库卡托片手机内表达的面刘安龙的得送到家里边。这老太太托片机配八个的收到得得后月谁要保证得送给你表表给到无望当一对三兰的心里头的。托三兰的里面有机拆表的你得跟你父母都个给我悄悄这个人格呀表表到这个楼面来偏难得的毛巴啦。他们没来真的一年的母。理由来的有把你保证这个膝盖的户看上面的。三百多面来真的我在看上面家里没有听嘛的。但说了到理由来的啊对说呢这个要到了。啊但是你真的如果到一拍给没找过看上面家的一转骗他吧的。要到哪哪样的路。都得可怜给我打了以后弄马通门表皮给到了都一个一个没老干面嘛看咱来到面的阿哥理由第四个密码阿们批判的。一定嘛个这个一边路的亏色看到没马叫门批判的。结果给到一边来也到家这个一年内力量上看咱的阿德面包包大米有苗来没办的。往当一头三两个加个别的尼玛三月这个是个身上的边皮子那个刀头皮手机两个奥马来面中得到六根把子后手掌没把着的。好个把面灰色看的没马说的在两个人看到第二天皮子路多个把一个面咕噜亲妹妹拿身别个家的第二次单个接受这马的个面在一下过前后的接受这马的个面这三度看到这个奥马来皮把的个面